对，我刚才搜一下。ဝတိတပံဘိဝတိတိပိစုံတန္တပံပိစုံတေတိကရုံကတ္တပံကရုံကရောတိအာသနရထအာသနံတေတိမာနိတပံမာနိတိပုဇေတပံပုဇေတိဘိဝတိတပံရှိကိုတေရှိကိုထဘုဇောတိဘုဇောထိုက်သောဘုရားတရားတံဃာယရဏမြတ်သောမအမောင်းတို့နှင့်တွေ့၍ဆိုရင်အဘိဝါဒိတိမေမွေဝိဒါသောနုပ္ပဇ္ဇံတံဘောရှိခြေအသုံးချသောအနိအဖြင့်ဩဃာသောဩဃာသရွေဆိုကားဖြင့်ရှိကိုတတ်ကြပါ၏ဝါဘိဝါဒိတိမေမွေဝိဒါသောလည်းနှောင်းတံဘောရှိခြေအသုံးချသောအနိအဖြင့်လေအောရှိပြီးတော့ရှိကိုတတ်ကြပါ၏ပြေစုံတံတံပါဆရာသမမကြွခင်ကြိုတင်ရောင်းနေ၍လေအောရှိကခေယောကြိုဆိုတဲ့သူတို့ကိုပြေစုတ်တေတိခေဥကြိုဆိုတတ်ကြပါ၏အာသနရထနေရထိုင်ခြင်းပိတ်တိုက်တဲ့ပုဂ္ဂိုလ်တို့ကိုအာသနံတေတိနေရထိုင်ခြင်းပိတ်တတ်ကြပါ၏ကရုံကတ္တပါလေးမြတ်ပြုတတ်တဲ့ပုဂ္ဂိုလ်ကရုံကရောတိအလေးအမြတ်ပြုတတ်ကြပါ၏မာနိတပံမြတ်နုတိုက်သောယရဏသုံးပါးဆရာသမားတို့ကိုမာနိတိမြတ်နုတတ်ကြပါ၏ဘုဇေတပံဘုဇောသင်ဘုဇောတတ်သောဘုရားတရားသံဃာယန္တမြတ်သုံးပါးအပေါင်းတို့နှင့်တွေ့ပြီဆိုရင်ဘုဇေတိသူတို့တဏ္ဍံတော်ဝေကိဝတ်တော်မူနေတဲ့ထုမြတ်တဲ့သီလဂုဏ်ထုမြတ်တဲ့သမာဓိကိုထုမြတ်တဲ့ပညာဂုဏ်တို့ကိုအာယုံထား၍ကာယဝစီမနောရှိလျက်ဣဇလိညွတ်ကြောလက်ဆုံးမို့၍ရှိခိုးပူသောဖုံးမြော်မှန်ကြောက်ကြောရသောပဏာမကုသကစေနာစုံသောအာနုဘောတော်တို့ကြောင့်အလိုရှိရသောလောကီချမ်းသာဖြာဖြာအလိုရှိရသောလောကုတ္တရာချမ်းသာသောမေချမ်းသာဖိုချမ်းသာနိဗ္ဗာန်ချမ်းသာကိုဤဘဝဤခန္ဓာဤသဒ္ဒနာတွင်မှဘယ်နည်းလင်းမြန်သောသိဉာဏ်တို့ဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ဒီကနေ့အာသနာတော်သေကရေ2568ခုလူတော်ဝဟာရကောဇာသေကရေ2385ခုရာသူလဇန်တရနေ့ဒီနေ့17ရက်တလ2024ခုအမင်းနေမော်လမြိုင်မြို့ပရိယတိဓမ္မဗိမာန်အတွင်း၌သင်ခြင်းပါဠိရှိတဲ့ခொဏရေတာအထုလုပ်ပေးခြင်းစဉ်တရားစခန်းဒီနေ့ပနေရက်မြောက်6ရက်မြောက်နေ့လည်းပိုင်းမှာသစ္စာတရားဒီလုပ်ပေးခြင်းစဉ်တရားလေးတွေကိုဟောကြားနာကြားကြီးညိုကြားရမှာမို့လို့ဒီသစ္စာလေးပါးမြတ်တရားကိုဟောဖော်ညွှန်ပြတော်မူခဲ့ပါသောဘုရားရှင်ဤဘုံတော်မဆဂုံတော်တန္တကဗုဒ္ဓနုသတိပွားများကြမယ်ဘုရားကိုအာယုံပြုထားလဲဟုရှိပြီးတော့မြတ်စွာဘုရားရှင်သည်ဟောဒီမန္တခေါဝမင်းဝဲလေးအင်သောသစ္စာတရားသိတော်မူ၍နိရောဓဖလသမဘတ်ဝင်စားနေတဲ့ပုံတရံကိုမှန်းမြော်စားပြီးအာယုံလေးပြုထားပေးပါဘုရောသောဘဂဝါဗောဓာယဓမ္မံဒေသတိ
Nam mô Di Ma Ra Na Đa Na Nam mô Di Đề Di Tu Đà Na Nam mô Di Tăng Di Tu Ca Ra Nam mô Di Ta Ra Na Ca Ra Ma Ra Na Đa Na Di Va Bồ Đà Ma Ki Li Ta Ma Khan Đa Ma Mi Su Ma A Mi Thiên Ca Ra Ma Hu Sva Tho Ma Ngã Yên Ngô Chú Bè Bia Sĩ Đồ Mù Gai Bà Tho Mya Sva Phê A Ti Sinh Nô Mya Phê A Mẹ mà gặp mà ngã yên ngô chú phê phía xí lô giá công tạo phía đề vị đó đô thị Nam mô chí cô giá bà đô thị nhá thoa phía Đệ thị tu ra na tạ gà yá đệ thị tạ tạ đà đệ thị ô sĩ đà đệ thị sa chí tọ Cháu dê na bà tọ đệ thị đô gò chú mẹ bè sọ nô mù gẹ bà tọ nhá thoa phía Đi xí nô mẹ phía Mẹ mà gà cháu dê nà bà tò dê yên đô gò bè sòn lù chà gông tò bè yà vị đô đô dì Nam mô sĩ cô giá bà tò dì mẹ sò bè yà Tàn dì tù gà rà anh yên đà nè bà gò nhòm chà đô mù gà bà tò mẹ sò bè yà Tàn dì tù gà rà thòng ngà yà kì lì tà bù đà lòng đà đô chông nhìn yô tín đô mù tò mẹ sò bè yà Đi xin nô mẹ bè yà Mẹ mà gà thông ngà yà kì lì tà bù đà lòng đà đô chô nhì yô tín đô chà gông tò bìa đà vị đô đô thị Nam mô chí cô giá bà đô thị mẹ sò phê yà Tà rà nà gà rà gô gò yà sê mà đà yà đô gò Nhôm giá đô mù gà bà đô mẹ sò phê yà Tà rà nà gà rà phê yà sê phê yà mà gò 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 yà Đà yà sê đà yà mà gò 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 yà Tà ngà sê tà ngà mà đô gò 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 yà yà đô Cô gọi là sư mà đi ở đâu có nhóm gia đồ mù gái bà tò mẹ xóa phê á. Thì xin nó mẹ phê á. Mẹ mà gặp cô gọi là sư mà đi ở đâu có lù lá giả của nó phê á. Thì vì đó đủ thì. Nam mô gà yá vá dì mà nó xì nè yé. Hãy giờ lì nhu chôn lê sô mù gà. Sì gô u nhu gia bà đô thì mẹ xóa phê á phê á. Dukkhita hota dukkha mosata Dukkhita ko sin ne bya jamma chanda chin di hota phit ja ba se dukkha ko sin ye se sin ye paw ma mosata lo kin ja ba se lo metta po ki a lo chan chan ta ta li thai koriya bo myatta ta lo thai pi do tana yi twin ma taraliya ko shi khan tha pi do Ananda Thakin Buddha Shin Do Mya Phaya Shin Yi Soma Deya Rori Go Naga Deya Na Khanda Nyan Le Vido Tessa Nyan Keng Yau Kesa Nyan Keng Yau Eri Tessa Nyan Ne Kesa Nyan Go Ashi Byu Vido Kada Nyan Sura Menya Po Nyan Neiva Chanda Mẹ mọc dư này mẹ lâu đi Tụ đồ bà lâu là cô lâu lắm Đã cháu Dì dì đà gà mì mì tà nà đề mà À bè đề gà bè đề dì dà bù đù đề nó Cháu chú nhìn nhớ đề khá gà la mà Đi cú tù đi lâu nè đà đi À cháu mà nhìn nhớ hù lâu sù yên Đi đề à đi bè lù nà chín đề bèo bèo Bè lù á trù chín đề bèo bèo Ngô tàu lù mẹ yà Ta mà nhìn nhớ lúc Mà cháu mà nhìn nhớ gì À chú lẽ mà nhìn nhớ hù bó Hô lạ Đi xin đi gà lạ thì phô yên đô yô Đi gà rà mạo thì à cháu con đẻ nó Ta con đẻ À cháu con đi đẻ Cháu con đi đẻ Cô tổ đẻ á đi bộ Xin biết à tông chung quen yá đi Thế chú đi ta đi mà Đi quen yê mà xì Hậu là Quân yê sô ra dù đẹp đẹp bố phụ Chọn chỗ nhìn nhớ đẹp khả mạ dù lô yà ra gô Thầy xóa phía yà đi Á dà mẹ yà tốt đà Sô ra tốt đà đà khô xị Hãy đi á dà mẹ yà tốt đà Á xin khả mạ hô tò Kà là bó là Ê á mẹ yà thay tò á xin Vì đó bà bà tốt đà sô ra đà khô xị bà nè Thì ai yá chạy đẹp bố cổ, mà yá chạy đẹp bố cổ, hông lạ. Thì á là mẹ yá tốt đó mà phải yá bà bảo lên sổ đó.
အသက်ရွယ်အိုမင်းရင်းလျော်သွားပြီဆိုရင်တရားရှာလို့မလွယ်တော့ဟုတ်လားဇရာဒုဗ္ဗလရောက်သွားပြီကိုကိုကိုအင်အားဒီဆုတ်ယုတ်သွားပြီဟုတ်လားအာနာပါကိယဆိုသည့်အတိုင်းဆုတ်ယုတ်သွားပြီတရားတရားဒီဆုတ်ယုတ်ကုန်ပြီဝိရိယဒီလည်းဆုတ်ယုတ်ကုန်ပြီတတိဒီသမာဓိဒီပညာဒီဆုတ်ယုတ်ကုန်ပြီအဲ့ဒါလို့ဆုတ်ယုတ်ပြီဆိုတော့ဒီတရားတွေကိုလိုချင်လိုက်တာတရားတွေအားထုတ်ခြင်းနဲ့သာဆိုအဆင်ပြေပါအောင်မလားတရားတရားတင်လို့မတက်တော့ဝိရိယတင်လို့လည်းမရတော့ဟုတ်လားဒီကြိုဒီကြိုဒီထဲမှာကြီးပါလားဒီကြိုအသေးလေးတွေကြီးလာတဲ့ပုံပေါ်တွေဆိုရင်ယောဂီတို့ကဲသာမီတရားအားထုတ်ကြအောင်ဆိုငါမနဲ့ဆယ်မိနစ်လောက်တရားမှတ်တော့မကွက်မကိုင်းတော့ထိုင်မိုင်းလာတယ်အိမ်ငိုက်လာတယ်ဟုတ်လားခြေတွေပြန်လွှဲလာတယ်ကိုခန္ဓာကိုမနိုင်တော့ဘူးဝေဒနာကိုသိမခံနိုင်တော့ဘူးဟုတ်လားပေါ်လာတဲ့ဝေဒနာကိုသီးခံခြင်းနဲ့စိတ်မရှိတော့ဘူးသီးခံလို့မရတော့ဘူးအဲ့ဒါဘာတွေဆွေုပ်တယ်လဲမေးရင်တဏှာတွေဆွေုပ်တယ်ဝိရိယတွေဆွေုပ်တယ်တတိတွေသမာဓိတွေပညာတွေဆွေုပ်တယ်တဲ့ဟုတ်လားအမြဲလို့တော့ကံမွဲလာလို့ဗာမွဲလို့ကံမွဲရင်ဗာမွဲတဲ့တချို့တချို့ပုဂ္ဂိုလ်တွေကြတော့ကြိုတင်လေ့ကျင့်ထားတဲ့ပုဂ္ဂိုလ်တွေကံတော့မွဲတယ်ညာမမွဲဘူးနော်ပါတော့မွဲတယ်အသက်တွေကြီးတယ်တချို့80 90တိဘုရင်တော်မှဖျာပေါ်တော်ငါဒကမကြီးတွေ94နှစ်ရဲစခန်းအချိန်ပြေးထိုင်တယ်ဩကောင်းလိုက်တာအာမမွဲပါပြောလဲဆိုတော့ဘုံဘုံတရားစခန်းဘုံဘုံကြွလာမယ်ဆိုရင်တပည့်တော်အရှင်သင်လှုပ်ထားအိမ်ကလူသားသမီးတွေကလျှော်လဲမှကြောက်တယ်ဘာဖြစ်မှညာဖြစ်မှပြောကြအေးတရားကတို့အမြဲတမ်းဘုံဘုံတရားမြောက်ဆရာတော်တရားစခန်းဆိုရင်ဘယ်တော့မှငါမหนีဘူးငါအိယာဘော်တဲမှာဘုံဘုံမလဲသေးသည်များကာလပတ်လို့ဒီတရားနဲ့နေမယ်တနေ့တနေ့တပည့်တော်ခုနှစ်ကြိမ်လောက်တရားထိုင်တာတဲ့မနေ့ကြိမ်တဲ့တို့ဒကာဓမ္မတွေကတို့ယောဂီတွေကဟမ်ဟိုတရားစကားမို့လို့ပြောတာအိမ်မာနေတဲ့အခါပြောတာဘွားကြီးကပြောတယ်အိမ်မာနေတဲ့အခါတနေ့ကိုဒကာတရားညကြတပည့်တော်မအိပ်ပဲတရားနာတရားနာလိုက်တရားမှတ်လိုက်ရမှတ်လိုက်စင်ကြံမှတ်လိုက်ခန်းထဲမှာတယောက်ထည့်ဘုံဘုံပြောထားတဲ့နေစဉ်အလုပ်လုပ်တယ်ဖေယအိမ်ထဲမှာတပည့်တော်တရားစတဲ့တယောက်ထည့်ဘုံဘုံအနားမှာရှိတယ်ဘုံဘုံအနားမှာရှိတော့တပည့်တော်တရားစခန့်တပတ်တယောက်ထည့်ဖွင့်နေတာအဲ့ဒါလို့အာရပါရပြောတယ်နော်ဤတော့သာသမီတွေကလည်းလိုအပ်တာလေအကုန်ပန့်ပို့ထားတယ်ဆိုတော့သူ့အတွက်ပြည့်စုံတယ်လေဘဝပြည့်စုံတယ်မိတွေကလည်းစောင့်ချောက်ပေးတယ်ဟုတ်လားအဲ့တော့ဒါလည်းသူ့ရဲ့အတိတ်ကံပေါ့ဟုတ်လားသူ့ပုဂ္ဂိုလ်တွေကြတဲ့အသက်အရွယ်ကြီးရင်ထိမ့်မဲ့ပုဂ္ဂိုလ်မရှိဘူးစောင့်ချောက်ပေးမဲ့ပုဂ္ဂိုလ်မရှိ哦ဆိုဝေဆိုအားနဲ့အငယ်ပြီးတော့အထီးကျန်ဖြစ်ကြရနော်ကြိုတင်ပြီးတော့ဒီတရားအသိတို့ဖြင့်တွေ့ထိထားတဲ့ပုဂ္ဂိုလ်တို့သည်အဖော်ရှိနေတယ်မရှိနေတယ်ဟောကောင်းရှိတယ်အစိုးဆုံးမသတိပဋ္ဌာန်တရားပေါ့သတိပဋ္ဌာန်တရားကိုအရှိခံထားပြီးသစ္စာပေါ့အောင်သစ္စာညာပေါ့အောင်ကိစ္စညာပေါ့အောင်အထုတ်တယ်ကတ္တညာစိုက်ဖို့အတွက်ပြီးတော့ပြောလဲဆိုတော့ဘုံဘုံနဲ့တပည့်တော်တွေနေရာရှိပြီးပြီဗျာအဲ့ဒါလို့ပြောတာတပည့်တော်မကောင်းသောဘဝကိုမရောက်တော့ဘူးဘုံဘုံတပည့်တော်သည်အနည်းဆုံးနေပြီ6ချက်မှာဟိုတာဝရင်တာမာတော့ရှိတယ်
ấy được cho à và gì à đấy tao lên ra mà để biết đó để bấy mà xin nè chỉ lấy xem nhà để biết đó trong đi để mày lưu ra bị sẽ đi lưu ra đấy để biết đó mà lưu ra cô tôi mà chỉ gì đi nhiều gì gần nhiều để biết đó số ông lưu để bây giờ ai là đi cả để biết đó để sau chỗ này là để biết đó cả rồi anh nói gì mà nề mà lưu đó mà biết bảo tại vì mấy lần này xin đi để rồi để biết đó tin đi để đấy ai là tôi cố tôi lấy amak khan tha ga devi do phe tho ma be le bu ma yauk taw cha byo de devi do lo pogo a be le bu yauk yin loka ma lu di cha ma mhot taw de amme ae do jwa le de ba ji ya le pa yan ta lu khaw ba ba chong le do tu sit ko ga taya a ti ba shi hoh la a mi di ga nengan ja ga po de le paisan ni bo ga taya po 150 bo ga 200 po su tha de သူပြီးတော့လူတယ်ငါမီးလေးတွေငါသားလေးတွေသမီးလေးတွေသမက်ကလေးတွေလမ်းလှူကြလှူတာမှန်သမျှတပြည့်တော်ဆုထားပြီမြဲတမ်းဆွန်လဲလှူတယ်သူတို့အတွက်ကိုတရားနဲ့ပတ်စံလေးတွေသတိတွေဝယ်တယ်လှူတယ်ဆွန်လှူတယ်ပြီးတော့ဘယ်နှမ်းမှာမလုပ်မယ်ဆိုရင်သွားလှူတယ်ကိုယ်မသွားနိုင်ဘူးအချိန်ခရီးဝေးလမ်းလူကြောင့်နဲ့လမ်းလှူတယ်အဲ့ဒီကုသိုလ်တွေတပည့်တော်အများအားရှိနေတာ။နေ့စဉ်နေ့တိုင်းတပည့်တော်ငါးပါးသီလအများအားရှိနေတယ်။ဥပုနေ့တိုင်းဥပုနေ့တိုင်းမှာတပည့်တော်ဥပုသတင်းသီလစောင့်ရှောက်တယ်။တစ်လမှာ၄ရက်စီဥပုစောင့်တယ်။နော်။ဒါတို့စောင့်လာ။ဆရာလေးတွေပြောတာမဟုတ်ဘူး။နော်။ဆောင်တဲ့ပုဂ္ဂိုလ်လည်းစောင့်လာပါဗျာမဆောင်တဲ့ပုဂ္ဂိုလ်ကလည်းမအားဘူးဗျာအိမ်မှာခိုင်းတဲ့ပုဂ္ဂိုလ်တွေရှိလို့နော်အဲ့တော့မြတ်စွာဘုရားရှင်မိန့်တော်မူတဲ့ဒီအတ္တမယသုတ်တော်မှာအိုမင်းဇရာရောက်တော့ခါတရားရှာလို့မလွယ်တရားရှာလို့မလွယ်ဘူးနော်ဇရာဒုဗလာရောက်တော့ပြီမိမိတဏ္ဍာန်ထဲမှာသုံးလို့မကောင်းတော့ဘူးထိုင်လို့အစင်မပြေထားလို့အစင်မပြေသွားလို့လမ်းလို့အစင်မပြေတော့ဘူးလို့ဆိုရင်ဖြင့်ကဲတရားသည့်လိုရင်လိုက်တာလို့မြေကြီးဝဲပြီးငိုတောင်းရမလားဘုရားကပြောတာနော်ဟိုမင်းဇရာရောက်တော့ကတရားရှာလို့မလွယ်ပြီတရားရှာလို့မလွယ်တော့ဘူးတဲ့ငမွက်ခေါင်ပါတွေ့ကြုံညာတရားရှာလို့မလွယ်ပြီနမခေါမဘေးတယ်နော်အစာရေသာဘေးတယ်အဆင်မပြေတော့ဘူးဒုဗ္ဗေကန္တရကဆိုတဲ့နမခေါမဘေးတယ် ਨੇ မြားတွေ့ကြည့်ဆိုရင်ဒီတရားတွေအထုတ်ခြင်း ਨੇ ဆိုလို့ရမရနော်သူဘေးတွေဒီနေ့ဘုန်းကြီးတို့တရားဓမ္မတွေမတွေ့ရဘူးเนาะဒီဘေးမဆိုင်ဘူးပြီးတော့ယောဂများစွာဖြစ်သောအခါတရားရှာလို့မလွယ်ဟုတ်လားရောဂံတရက်ကైဆိုင်ပြီးယောဂါတွေဖြစ်နေเนาะတိုက်ယောဂါလည်းဖြစ်တတ်တယ်ပြီးတော့ခန္ဓာကိုယ်ထဲမှာအတိတ်သီလမစင်ကြယ်တဲ့တွေ့တာကြောင့်လွန်လင်ပြီးတော့ဘွားတွေကသူတော်ဘအသက်ကိုတက်ဖြတ်ပြီးလာတဲ့ပုံကိုယ်တွေသက်တူတယ်မို့လားညှင်းဆဲပြီးအမျိုးမျိုးညှင်းဆဲခဲ့တဲ့ပုံကိုယ်ကြတော့ယောဂပြန်ယောဂထူထပ်တယ်အဲဒါလို့ယောဂတွေထူထပ်နေပြီတော်လို့အစင်မပြေတော့ဘူးဆိုရင်တရားထိုင်နေတဲ့တရားဒီလိုချင်တဲ့တရားအထုတ်ချင်တဲ့ဆိုရပါဦးမလားကျောက်เสียကောင်းတယ်เนาะတတ္တန္တရကတဖြတ်ကြတယ်တယောက်နဲ့တယောက်ပြတနာတွေဖြစ်သူငါသက်ငါဟုသူသက်ဟုတ်လားအဲ့ဒါလို့တတ္တန္တရကဆိုက်ပြီလို့ဆိုရင်တော့ဒီတရားတွေနာကျင်လို့တရားတွေအားထုတ်ခြင်းလို့ရပါအောင်မလားအကြောင်းမငြိညွတ်တော့ဘူးအကြောင်းမငြိညွတ်ရင်အကျိုးလဲတော့ကကြီးကြောက်เสียသေးကောင်းတယ်
ဒါကြောင့်ခေကောင်းကာလာကောင်းနေရာကောင်းရှိတဲ့အခါမှာကုသိုလ်လုပ်တယ်များများလုပ်ရမယ်ဟုတ်လားယဟန်မြတ်စွာကွင်ပြားရှာတရားရှာလို့မလွယ်ဘူးယဟန်တန်ဃာတော်ကြီးဂိုင်းကွင်းနေမယ်ဟုတ်လားဂိုင်းကွင်းနေမယ်တစ်ပါးနဲ့တစ်ပါးပြတနာဖြစ်နေမယ်ဟိုလူကိုဒီလူစောင့်ဒီလူကဟိုဘက်ကဒီမှာစောင့်တရားနဲ့တစ်ပါးနဲ့စောင့်မြောင်းတော့တရားဒဂမကြီးကလည်းကိုနဲ့ယဉ်ကြီးတဲ့တန်ဃာတော်ကြီးနဲ့ပေါင်းတာကိုကိုကြီးယဉ်ကြီးတဲ့ပုဂ္ဂိုလ်တွေဒီဟာပေါင်းပြီးတော့ဟုတ်တယ်ဖေရဘယ်ဘုန်းကြီးอ่ะပဲလို့နောက်တော့နောက်ကနောက်တကဘုန်းကြီးတင်နေတယ်ကိုကယဉ်ကြီးတဲ့ကနအာရှင်ဖေရကိုဘယ်လိုပြောတာအရှင်ဖေရမခံသိမ့်ဘူးနော်အမေဖြစ်ပြီသူရသူရကတ်သွားနော်အဲ့လိုမဖြစ်တင်တာတွေဖြစ်ကုန်ရောကံမထိုက်တာတွေကံထိုက်ကုန်ရောဒါဖြစ်လို့တန်ဃာကွဲလို့စေဝံကွဲကြဘုရားရှင်နဲ့တဲ့တော်တို့ကကြားလိုက်မှာပေါ့ကြားဖို့မှာပေါ့ဝိနည်းဆောင်တဲ့အဘိဓမ္မာဆောင်ပုဂ္ဂိုလ်လေသုတ္တန်ဆောင်ပုဂ္ဂိုလ်လေပုဂ္ဂိုလ်နှစ်ပါးကိုဒီတက်ချင်းအကြောင်းရင်းခံပြီးပြေတနာဖြစ်တယ်မဟုတ်လားကိုတော်တို့ရည်လေးနည်းနည်းလေးကြံလိုက်တာမှောက်မထားမိခဲ့ဘူးဝိနည်းတော်ရဆိုရင်အဲသုတ္တန်နည်းအပဲဆိုရင်အဘသင့်တယ်ဟုတ်လားဒါမဲ့ဝိနည်းတော်ရဆိုရင်တော့အဘမသင့်ဘူးမေ့ကြံလိုက်တဲ့တူတာသုတ္တန်ကကိုတော့ပြင်းပြင်းမမေ့ဘူးကိုတော့အဘသင့်တယ်ကိုတော်ကြီးနှစ်ပါးနော်ပိဋကတော်ရအာဂုံဆောင်တဲ့ကိုတော်ကြီးတရားကကိလေသာမှမပယ်သတ်တည်းပဲကိုနော်ကိလေသာမပယ်သေးဘူးသူတို့ကပုထုရှင်ဆိုတော့လောဘဒေါသမောဟတွေထွက်တတ်တယ်လေဥပမာတူမေတ္တာမထားတတ်ဘူးဟုတ်လားညဉ့်ညံသိမ်ဝေစွာမပြောတတ်ဘူးတူဘောမတူဂရုကာရဝထားပြီးမပြောတော့ဟာကိုတော်ကြီးအဘသင့်တယ်ရှင်ဘုရားတပည့်တော်ဝိနည်းတရားအဘမသိပါဘူးဟာတပည့်တော်သုတ်တန်နေရပါအဘသင့်တယ်အဲ့ဒါနဲ့ဆရာဘောရဟန်းတော်ကြီးနှစ်ပါးဖြတ်ပြီဆိုသူတပည့်ကြီးကလည်းအကုန်နေရနေရပါသွားရောဟုတ်ကဲ့လားကဲဖခင်တော်မှသူတို့ကိုမင်းတို့မနဲ့ဒါဘာမဟုတ်တဲ့အကြောင်းလေးတွေဟာမြတ်စွာဘုရားအရှင်ဘုရားပန္တာဏိရောဓဗလသမဝင်စားပြီးသတင်းသုံးပါဘုရားတပည့်တော်ကိစ္စတပည့်တော်ဖြည့်ရှင်းမယ်ဖခင်ဘုထုစီကြောက်စရာကောင်းတယ်ဖခင်ကိုတော်မှဖះစကားကိုတောင်းမနားမထောင်ဘူးအရှင်ဘုရားပါတာရှင်မြတ်និရောဓဖလားသမဝင်စားနေပါတပည့်ရောကိစ္စတပည့်ရောဖြည့်ရှင်းမယ်ကုသိုလ်စိတ်လားအကုသိုလ်စိတ်လားဒါကြောင့်ယဟန်ရှင်ချင်းဖြစ်ဖြစ်လူရှင်ဖြစ်ဖြစ်အပြစ်မြင်တဲ့ဝါဒသူတစ်ပါးတွေကအပြစ်နေနေတဲ့စိတ်ဓာတ်ကုသိုလ်စိတ်မဖြစ်ဘူးအကုသိုလ်စိတ်ဖြစ်တယ်နှလုံးမသာယာဘူးလေဟုတ်လားအဲ့တော့အရာရာတိုင်းမှာတရားဓမ္မတို့လူဖြစ်ဖြစ်ယဟန်ဖြစ်ဖြစ်အမြဲတမ်းစိတ်ကလေးကိုဒီခံခြင်းခွန်လွတ်ခြင်းဖြင့်ရှိရတယ်နော်ပြောထိုက်တဲ့စကားပုဂ္ဂိုလ်ကြတော့အနေငယ်လေးယဉ်ကျေးအောင်ပြောနားမထောင်ရင်မပြောနဲ့ကိုပင်မန်းတယ်ဟုတ်လားလာတော့ငါတယောက်တည်းမဟုတ်လားပြန်ရင်ရောဒါပဲပေါ့ဟုတ်လားကိုသူတည်သွားလို့သူအကုသိုလ်လုပ်နေတယ်အကုသိုလ်လုပ်လို့သူတည်သွားသူငရဲပေရောက်သွားမှလေကိုနဲ့မဆိုင်ဘူးလေသူတစ်ပါးအကုသိုလ်လုပ်ရင်ကိုကကုသိုလ်လုပ်ရမယ်ဘုန်းကြီးတို့ဝါဒကဒါပဲသူတစ်ပါးနေလုပ်လို့မလုပ်သူတစ်ပါးနေကျင့်ကျင့်မကျင့်ကျင့်ကိုကျင်းဖို့လိုတယ်ဟုတ်လားဘုရားကအတဏ္ဏရခန္တောပရရခတိမိမိကိုယ်ကိုစောင့်ချောက်ထားသောပုဂ္ဂိုလ်သည်သူတစ်ပါးကိုစောင့်ချောက်ပြီးဖြစ်တယ်ကိုယ့်ကိုယ်ကိုသာစောင့်ချောက်ဖို့လိုတယ်ဟုတ်လားကိုယ့်ကိုယ်ကိုစောင့်ချောက်ဖို့လိုတယ်ကိုယ်တဏ္ဏထဲမှာကိုယ်တို့စိတ်တွေကိုအမြဲတမ်းဖြစ်နေဖို့လိုတယ်ဟုတ်လား
အကုသိုလ်လေးနည်းနည်းဖြစ်ပြီးဖြတ်ဆိုရင်ယဟန်တော်ဒေသနာကြောင့်ဒကာဓမ္မတွေအကုသိုလ်ဖြစ်မရှိရင်သီလပြန်ယူလိုက်စင်ကြယ်နေဖို့လို့ကိုကိုလေသူတစ်ပါးစင်ကြယ်တာမကျင်မစင်ကြယ်တာကိုယ့်အလိုမဟုတ်ဘူးနော်ကိုယ်စင်ကြယ်အောင်ကြိုးစားမယ်လို့ကိုယ့်အလိုဟုတ်လားတော်ရဲမှာယန္တော်တပါတော်ရဲ့ဆောက်တည်ပြီးတရားအထုတ်နေတယ်မဟုတ်ဆိုးတယောက်ရောက်လာအဲ့ဒီမဟုတ်ဆိုးတရားဟောတဲ့မချေကသူတဲ့မတန်နဲ့သူစားမခိုးနဲ့ငါဘာသီလာတွေဟောမဟုတ်ဆိုးကဘာမှနားမထောင်သူလို့ရှင်တာပဲလုံမှာပဲဟုတ်လားအဲ့တော့မဟုတ်ဆိုးကညလုံးဟောတယ်မဟုတ်ဆိုးမဟုတ်ဆိုးဘာမှအရေးမဆိုင်အဲ့တော့တောဆောင်နဲ့ကအဆိုးပြန်သွားတော့ကိုထင်းပြပဲအရှင်ဘုရားတဲ့အရှင်ဘုရားမိုက်တယ်နော်အရှင်ဘုရားတရားဟောတယ်တရားစကားပြောတယ်ဆိုတာအထိုက်လိုက်ကြည့်ပြီးဟောရတယ်ဘုရားဟုတ်လားမဟောထိုက်တဲ့ပုဂ္ဂိုလ်သွားဟောရင်ကိုပင်မန္တဘောမပြောတဲ့ပုဂ္ဂိုလ်သွားပြောကိုပင်မန်းယုံမှတော့ဘာမှသူ့မှာအတိတ်ပဲမရှိဘူးအရှင်ဘုရားတွေဘာမှအကျိုးမရှိဘူးနော်အဲ့တော့နတ်တွေကတောင်မှသွားပြီးတော့သတိပေးရမဖြစ်လို့တော့မဖြစ်လို့တော့အကျိုးမရှိတဲ့အလုပ်ကိုလုပ်လို့နားလည်ပြီနော်အဲ့ဒီတော့အရာရာတိုင်းမှာမြည်သည့်ပုဂ္ဂိုလ်မဆိုဘဲအကျိုးရှိတဲ့ကိုမူရသည်အကျိုးရှိတဲ့နှုတ်မူရသည်အကျိုးရှိတဲ့စိတ်မူရလေးတွေကိုပထမဦးဆုံးကိုယ်တိုင်ကျင့်ဟုတ်လားလောဘတွေငြိမ်းတဲ့အလုပ်တွေဒေါသတွေငြိမ်းတဲ့အလုပ်တွေမောဟတွေငြိမ်းတဲ့အလုပ်တွေကိုယ်ကိုယ်တိုင်ကျင့်ထားလောဘဒေါသမောဟတရားတွေဆုပ်ယုပ်နေပြီလို့ဆိုရင်ဘုရားဘာပေါ်မှာအပြစ်မမြင်တော့ဟုတ်လားဘုရားဘာသူမှအပြစ်မမြင်တော့ဘာဖြစ်လို့တော့စိတ်ကနူညံ့နေတယ်ဟုတ်လားသူတော်ဘာကိုသွားပြီးအပြက်သွားမြင်ရင်ကိုယ်ပဲပူလောင်တာဟိုလူကအပြောပြောခံရတဲ့ပုဂ္ဂိုလ်ဘာမှမဖြစ်ဘူးပြောနေတဲ့ဝေဖန်နေတဲ့ပုဂ္ဂိုလ်ပင်မန်းတယ်မနာလို့မြို့သူဟိုလူဟိုလူပင်ပုဂ္ဂိုလ်တယောက်ကိုလေမကြည်မနှက်ဖြစ်နေတဲ့ဆိုတဲ့ကဟိုလူကဘာမှမဖြစ်ဘူးကိုယ်စိတ်ထဲမှာနှလုံးသွေးပူလောင်နေတာဘလိုမကျင်းတဲ့ဒီလိုဗာလိညာလေးဖြစ်နေတာဟုတ်လားပြတောင်ပြတောင်ပြတော့ကံမနောကံကနေပြီးတော့ဝစီကံလေးဖြစ်မှာကာယကံလေးဖြစ်လာမဖြစ်သေးတဲ့ကံနဲ့အာဟုသောကံဒီတိထိုက်သွားတတ်တယ်လေအာဟုသောကာယကံဝစီကံနဲ့မနောကံဒီကံကြီးထိုက်သွားပြီးသူအရိဥပဝါဒံလည်းဖြစ်သွားတတ်တယ်မေကံတဲ့တဲ့မေတ္တာဖို့တာဖြစ်သွားတတ်တယ်ဟုတ်တယ်လားဒါကြောင့်အရာတိုင်းမှာကိုကိုကိုစောင့်ချောက်ဖို့နောက်ဆုံးမှာခဏလေးကပိတေကသုံးပါးအကုန်စားကိုတော်ကြီးနှစ်ပါးအကြောင်းခံပြီးတော့လူတွေလည်းစေဝံကွဲကုန်ညနောက်ဆုံးတရားဓမ္မတွေကသူတို့ကိုဆန္ဒပြတာတို့ယဟန်တန်ကတော့ဆန္ဒပြဆွမ်းမလုံးတော့ဘူးမညင်ညက်တဲ့မြတ်ကာလပတ်လို့ရှင်ဘုရားတို့ကိုဆွမ်းမလုံးတော့ဘူးပြဒနာဖြစ်တဲ့ကိုတော်တွေကိုလေအဲ့တော့ရှင်သာရိပုတ္တရာရှင်မောဂလန်တို့ကသိလာတော့မြို့ထဲကသီလစကားထွက်လာတော့ကိုတော်ကြီးနှစ်ပါးကိုပြောတယ်ကိုတော်တို့အကြောင်းခံပြီးတော့ကိုတန်ဃာတော်တွေဆွမ်းတောင်းငတ်မဲ့ပုံစံဖြစ်လာကိုယ်တော်တို့ဘာဖြစ်လို့အဒီကရုံတွေဖြစ်နေကြတာတို့အဲ့ဒါဒီဟာဇဂရမတွေကိုယ်တို့စိတ်ကိုဆုပ်ယုပ်စီတယ်အရှင်ဖရာတို့တဏ္ဍာမှာလည်းပဲစိတ်ထဲမှာအာကုသိုလ်တွေတိုးပွားခြင်းမှာတော့ဘာမှအကျိုးမရှိဘူးရှင်သာရိပုတ္တရာဆုံးမတော့တို့ကချက်ချင်းပြေပြောက်နောက်တော့တပည့်တော်တို့မှားပါပြီပြီးတော့ရှင်မြတ်ကပြောရှင်သာရိပုတ္တရာကြည်သာမြတ်စွာဘုရားရှင်တော်တဲ့ဟာရှင်ငတ်ရှင်တို့အကြောင်းရင်းခံပြီးတော်တဲ့မှာသွားတရုံသုံးတာတော်တဲ့မှာမိုးရသည်ကာလမှာမိုးဒီဘယ်လိုရွာမလဲမိုးစစ်စစ်လေးဟုတ်နဲ့ဘုရားရှင်ရဲ့သင်္ကန်းတွေစူလင်းနေမယ်ငတ်ရှင်တို့အပြစ်တွေတာငတ်ရှင်တို့အကြောင်းရင်းခံပြီးတော့မြတ်စွာဘုရားတော်တဲ့မှာသွားနေရဘယ်လိုဆုံးကုန်ဝေယဝိဇ္ဇဘယ်လိုဖုံးပေးရမလဲမသိဘူးတပည့်တော်မြတ်စွာဘုရားကိုသနာတယ်ရှင်ဘုရားတို့ကြောင့်အဲ့ဒါပြောတော့ပထမတော့ဒေါသအာဃာတတွေထွက်နေကြတာပေါ့ဒါမဲ့တရားဓမ္မတွေရဲ့စကလုံးအရှင်သာရိပုတ္တရာဆုံးမှာတော့
တပည့်တော်မှားပါဗျာနောက်တော့ဒီတော့အပြစ်မပြမှားတော့ဒီတော့အပြစ်မလုပ်တော့တပန်းတပောင်းဝါရှတ်တောင်းမှကြအရှင်အနန္ဒသတင်းဝါလာကြွတဲ့ကအရှင်အနန္ဒကသွားပြီးတော့ဘုရားပြင်းတယ်သူကျမ်းတို့ရင်ပြောကြတယ်နော်သက်စွာဘုရားရှင်မှာကတော့ဘယ်နေရာရောက်ရောက်သူ့မှာတာဝကရှိသည်သာတော်တယ်မှာရှိတရိတ်ဆန်တွေကဘုရားကိုလှုပ်ကြွေးတယ်ဟုတ်လားပလာလေးရဆင်မင်းကြီးကလည်းမြတ်စွာဘုရားရှင်ကိုတတိဝလံဒီခြောက်ခွေပြီးစက္ကတဲ့ငပြောသည်ဒီဟုတ်လားငပိနေသည်ဒီစတဲ့တော်တယ်မှာအတိဝလံအများကြီးကိုအဲ့ဒါကိုနမောင်းလေးနဲ့ခြောက်ခွေပြီးစက္ကတဲ့တော်ဝတွင်လို့နော်မြောက်တေကလည်းသူနည်းသူသာသမင်တယ်ဒီကလည်းသူနိစ္စအနေနဲ့ပါနော်အဲ့ဒါလို့နဲ့သူစုတို့ဘုရားရှင်တချမ်းချမ်းသာသာပဲတဲ့တသားနဲ့ဤတို့တပ္ပသမဝိနသေပင်အောက်ကြီးသေပင်ကြီးကလည်းမိုးမဆူဘူးနော်အောက်မှာဖို့ဒီတိုင်းပဲအဲ့တော့မှဘုရားသတင်းသုံးတော်မူခဲ့တယ်အဲသတင်းဝါအရှင်အနန္ဒသွားပြီးတော့ပြင်တော်မှဘုရားကြွားတယ်ပေါ့လေကြွားတော့သက်စွာဘုရားရှင်ကဘုသူရှင်နဲ့အရိယာထူရှားဖို့ဟောတယ်မဟုတ်လားဘုသူရှင်နေရာတဲ့ဖြစ်ကျော်တည်တယ်ဖြစ်ကျော်ရှိတယ်ဘုရုဇင်နေရာပါရှိတယ်အရိယာကအကြောင်းတရားဓမ္မဒီဒီစကလုံးတစ်လုံးကိုသာမှတ်ထားဘုရုဇင်မှသည်မြယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မိသည့်ပုဂ္ဂိုလ်မဆုပါဖြစ်ဖြစ်ကျော်ရှိတယ်ဖြစ်ကျော်ရှိတယ်အရိယာသူတော်ကောင်းတွေကြတော့ပေါ်တော့မပေါ်ဘူးလားဆိုတော့ဘုဒ္ဓသောတာပန်လဲလောဘဒေါသမောဟပေါ်တာပါပဲဟုတ်လားသက္ကရာကံလဲလောဘဒေါသမောဟဖြစ်တာပါပဲနေယုံမရှိသက္ကရာကံကထိယုံမရှိသွားဘူးเนาะအနာဂတ်ကြမှာမရှိတော့ဘူးအညာဘာကြကာမရာဂဘဝကာမရာဂပြဘာဒတွေမရှိတော့ဘူးဘဝရာဂတော့ကြံနေသေးတယ်အနာဂတ်ကြတော့เนาะဘဝရာဂဘဝလေးတစ်ခုသူ့မှာရှိနေသေးတယ်အဲကြောင့်ဘုရုဇင်အရိယာဆိုတာတရားဓမ္မတွေဂျိုးပေါက်လို့လာတာမဟုတ်ဘူးနော်အရိယာဆိုတာလည်းဂျိုးပေါက်လို့ပေါ်လာတာမဟုတ်ဘူးဘုရုဇင်တော့ဂျိုးပေါက်နေတာမဟုတ်ဘူးဒီစိတ်ပါပဲပါတယ်ကိလေသာတွေကိန်းတာနဲ့ကိလေသာငြိမ်းတာဒါပဲထူပါတယ်ပါနေပါထူတယ်ကိလေသာတွေကိန်းနေတဲ့ပုဂ္ဂိုလ်ဟာအမြဲတမ်းပါဖြစ်ပူလောင်တာ။မင်းကြီးကပြောခဲ့တယ်ဟုတ်လား။တပဏိယတော့လေ။အမြဲတမ်းပါဖြစ်တဲ့ပူလောင်နေကိုယ်အကြောင်းရင်းခံပြီးတော့ပူလောင်နေ။သူတစ်ပါးတည်းကိုတွေးပြီးတော့ပူလောင်နေ။စိတ်ထဲမှာလေ။အဲ့ဒါလို့ပူလောင်နေတာသည်ကုသိုလ်လားအကုသိုလ်လား။ပူလောင်မှုသဘောကိုငြိမ်းအောင်မကြိုးစားတာပုထုရှင်ငြိမ်းအောင်မကြိုးစားတာပုထုရှင်ပူလောင်မှုသဘောတွေငြိမ်းအောင်ကြိုးစားတာကအရိယာနော်ဘိနုတဂါရမရိယာကိုပုထုရှင်နေဘယ်တဲမှာနေမလားအရိယာနေဘယ်တဲကိုရောက်ရမှာလားဘာဖြစ်အောင်ကြိုးစားရမလဲငြိမ်းအောင်ပေါ့ဗျာငြိမ်းအောင်ဖြစ်ပေါ်လာတဲ့ပြဿနာငြိမ်းအောင်ကြိုးစားရမယ်နှလုံးသားနဲ့လေအကြွေလိုလဲဆိုတော့အကုသိုလ်ဆိုတာကအကုသိုလ်စိတ်ဖြစ်ပြီးဆိုကိုယ်လည်းပင်မန်းတယ်လို့ခန္ဓာဘွားတွေကလည်းပင်မန်းတာပဲဟုတ်လားမိမိလည်းပင်မန်းတယ်ကိုကြည့်အိမ်မှာကိုယ့်ရဲ့မိသားစုတွေဖြစ်ဖြစ်ပတ်ဝန်းကျင်နဲ့ဖြစ်ဖြစ်တခါနဲ့အဆင်မပြေတဲ့အပြောဆိုနေအဆင်မပြေတော့အတိုင်းဆိုရင်ဒေါသတွေဖြစ်တယ်ဟုတ်လားဒေါသအာဃာတတွေမောဟမာမနတွေတက်ပြီးဆိုတော့ထိုစိတ်ကိုငြိမ်းအောင်ကြိုးစားရင်တော့အရိယာတရှိတဲ့ပုဂ္ဂိုလ်ငြိမ်းအောင်မကြိုးစားပါဘဲနဲ့မင်းဒုန်းနဲ့လာရင်ငါဓာတ်နဲ့ခံမယ်ကွာဟုတ်လားသူကဒေါသနဲ့ပြောရင်ငါလည်းဒေါသနဲ့မင်းကိုကတွန်းလာမယ်မင်းတတိရှိလာစမ်းလာခဲ့ရှိကိုကုသိုလ်လားအကုသိုလ်လားဘုရုဇင်တွေကအဲ့ဒါလို့ဖြစ်တယ်နော်ဘုရုဇင်တွေကတူတော်တူဘာဖြစ်တယ်အမြဲတမ်းခိုင်ရန်ဒေါသအာဃာတတွေအမြဲတမ်းဖြစ်တတ်တယ်။ဘာဖြစ်လို့များအဲ့ဒါလို့ကြံတန်းတဲ့လောဘဒေါသမောဟတွေဖြစ်ရတယ်လဲဆိုတော့ဘုရားကပြောတယ်ပိယရူပံသာတရူပံဒီနေရာမှာဟိုအကြမ်းမင်းကိုမြတ်စွာဘုရားမိန့်တဲ့စကားလုံးနဲ့ပြောရင်တော့
တရားမင်းကပြောတယ်မြတ်စွာဘုရားတဲ့တပည့်တော်တို့တို့နဲ့တို့တယောက်နဲ့တယောက်ခိုင်ရန်ဒေါသလည်းမဖြစ်လို့ကြပါဘုရား။ဉာဏ်နဲ့လောဘဒေါသမောဟတွေမဖြစ်လို့ကြပါဘုရား။ဒါပေမဲ့ဖြစ်ဖြစ်နေရတယ်။ဘာကြောင့်ပါလဲဘုရား။ဣဒ္ဓမေစီယတန်ရောစင်လို့ပြောတယ်ဘုရားက။ဣဒ္ဓနဲ့မေစရိယဟုတ်လား။ဣဒ္ဓနဲ့မေစရိယရှိလို့တဲ့တယောက်နဲ့တယောက်မတည့်ဘူး။ကိုယ်ထက်သာမနာလို့ကိုတကြီးဘွားရေးမကြိုက်ဟုတ်လားကိုသာဒီအဆင့်မှနေခြင်းနဲ့သူတို့ဒီအဆင့်လာမယ်ဆိုမကြိုက်ဘူးမလျားဘူးကိုသာကြီးဘွားခြင်းနဲ့သူကိုတကြီးဘွားရေးမကြိုက်ဘူးဟုတ်လားကိုထာချမ်းသာခြင်းနဲ့သူတို့ကိုထေချမ်းသာတာမကြိုက်ဘူးနားလည်ပြီနော်ဘုရားရာထူးကြီးဖြစ်ခြင်းနဲ့သူတို့ရာထူးကြီးတာမကြိုက်ဘူးသာသီသာသီကိုသာဘုံကြီးခြင်းနဲ့ကိုတဲ့ဘုံကြီးတာမကြိုက်ဘူးကိုယ်တော်နာမည်ကြီးခြင်းနဲ့သူတော်ဘာရဲ့နာမည်ကြီးတာမကြိုက်ဘူးတခါတည်းအကြည့်နာမည်ကြီးလာပြီဆိုရင်တချို့ချို့ပုဂ္ဂိုလ်တွေကနာမည်ကြီးကြောက်အောင်အမျိုးဆုံးသဘောခတ်ဟုတ်လားသူပျက်စီးအောင်မျိုးမျိုးပုတ်ခတ်စကားတွေမျိုးမျိုးတင်မျိုးမျိုးပြောကြတယ်ဆိုကြတယ်တခါတည်းဓာတ်ပုံတွေနဲ့ရံဖြက်ဓာတ်ပုံတွေတင်ပြီးတော့ဗာမုတ်တဲ့အကြောင်းကြီးခံပြီးတော့သွားပြီးတော့ဗာလေးညာလေးဗာလုတ်တဲ့ကြီးလုပ်ပြီးဖြစ်အဲ့ဒါကုသိုလ်စိတ်လားအကုသိုလ်စိတ်လားစိတ်အကုသို့စိတ်မတန်းရှင်းရင်ပူလောင်တယ်ဒေါသဒေါမနတာဖြစ်တယ်နှလုံးမသားရတဲ့စိတ်လေဘုရုဇင်ဟာအမြဲတမ်းပါစိတ်လွန်မိုးနေတတ်တယ်အကုသို့စိတ်တွေအမြဲတမ်းလွန်မိုးနေတာလေဘယ်သူတဲ့ဘုရုဇင်ဘုရုဇင်ဘွားဆိုတာပြောစရာလားကြောက်စရာလားဘုထုကိလေသည်ဇနေတ္တိဘုထုဇဏဆိုတာကိုဟုတ်လားယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ကိရိတာခေါင်းပါတဲ့အကျင့်ကိုမကျင့်ဘူးဆိုရင်ဘုသူစင်ပဲလောဘတွေငြင်းတဲ့အလုပ်ဒေါသတွေမောဟတွေမာမနတွေအိဋ္ဌမေတ္တငြင်းတဲ့အလုပ်တွေမလုပ်ဘူးဆိုတော့ဘုသူစင်ဘုသူစင်တို့တဏ္ဍာနဲ့ပါအမြဲတမ်းလောဘဒေါသမောဟမာမနတွေထကြွတောင်းကျနေတာပဲထိုစိတ်တွေထကြွတောင်းကျနေပြီဆိုရင်ထိုပုဂ္ဂိုလ်တွေပြင်မနဲ့ထိုစိတ်နဲ့တည်ခဲ့သည့်ရှိတော်ငရဲပြီရောက်ဟုတ်လားမဆရာမတော့ရဘာမှမဟုတ်ပါဘဲနဲ့အာဟုသောနှလုံးမသားရတဲ့အာဟုသောစိတ်ကြောင့်သိရင်ပဲရောက်တယ်။ဘုရားကသောတေနကံမေနကာယတပိဒါပရမရဏဒုက္ကတိဝိသိပါဏဥပပစ္စတိဆိုတာကိုမကောင်းသောအာဟုသောစိတ်ဆိုးစိတ်မဲနဲ့တကယ်လို့မြန်တည်လုံသွားလို့ရှိရင်နဲ့ဖယိုဖဲကြောက်တဲ့အပယ်လေးမှရောက်ရတတ်တယ်။ငရဲပြီးရောက်ရတတ်တယ်။နှလုံးမသားရတဲ့စိတ်ဒေါသမို့လားဒေါသနဲ့ဒီငရဲပြီးဟုတ်လားဒါကြောင့်မလို့အရာတိုင်းမှာမြည်သည့်ပုဂ္ဂိုလ်မဆိုဒေါသအာဃာတတရားကိုခုလည်းမထားနဲ့နောင်လည်းမထားနဲ့အရာတွေတော့ဖြစ်ပေါ်လာဘူးသူစိတ်ကိုအမြဲတည်းပြင်လိုက်စိတ်ကိုပြုပြင်နိဗ္ဗာန်ဝင်စိတ်တစ်လုံးထိုင်အလုံးကြီးစိတ်ကိုဆုံးမချမ်းသာရအရာတိုင်းမှာစိတ်ကလေးတစ်လုံးတော့ဘုရားအားထုတ်တယ်ဆိုတာယောဂီများရဲ့ဘာကိုပြုပြင်ဖို့ဘုဒ္ဓရှင်စိတ်မှာအရိယာစိတ်ပေါ်အောင်ကြိုးစားတာတရားနာတယ်တရားအထုတ်တယ်ဟုတ်လားအဲ့တော့မြတ်စွာဘုရားရှင်ဒီအာတမယသုတ်တော်ထဲမှာအဆုံးစကလုံးလေးမှာယံများစွာကွဲပြားချာတရားရှာလို့မလွယ်ဘီဟုတ်လားယံသံဃာတွေရှင်းချင်းစိတ်ဝန်ကွဲနေကြပြီဆိုရင်သူ့တရားသာမှန်တယ်ငါတရားမောသူမှားနေတဲ့ကိုမှားနေတဲ့အမားတွေကိုပဲလိုက်ပြီးတော့အမောက်တန္တရာထဲမှာလဲနေမယ်ဆိုရင်ဖြင့်ကိုယ်တန္တရာထဲမှာကိလေသာတွေဟာဆုတ်ယုတ်ခြင်းမရှိတော့ဘူးကိလေသာတွေမဆုတ်ယုတ်တော့ဘူးဟုတ်လားမှန်ပါဗျာဒါကတော့ဆရာတော်တစ်ပါးအင်တာနက်မှာတွေ့လိုက်တယ်ဟာဘာလုပ်နေတယ်ညာတော့သူတစ်ပါးတည်းအပြည့်ဖို့ပင်လင်ပေါ်ကနေပြီးတော့ဒေါသကြီးနဲ့မျက်စိနှောင်းနှောင်းနဲ့ဟာပြောဆိုပြီးကြိမ်းမောင်းနေလို့လူငယ်ငယ်ပဲရှိသေးတယ်ဘုရင်သူကြည့်ပြီးတော့တနာလိုက်တာဟုတ်လားသူရဲ့စိတ်စဉ်ထဲမှာဗာကိလေသာမှခေါင်းပါအောင်မလုပ်သေးပါလားနော်ကိလေသာခေါင်းပါနေတဲ့ပုဂ္ဂိုလ်ဟာချမ်းသာတယ်ချမ်းသာအောင်နေတတ်တယ်ဟုတ်လားကိလေသာခေါင်းပါရင်ချမ်းသာတယ်ကိလေသာတွေမခေါင်းပါဘူးတော့ထကြွတောင်းကျင်းနေစင်းရဲတယ်နားလည်ပြီနော်အနည်းကဘုရားအနေငယ်လေးပြောခဲ့တယ်လောကမှာရှားခြင်းနှမျိုးနဲ့ပတ်သက်ပြီးဒုက္ခကိုရှားတာလားဒုက္ခကိုရှားတာလား
ကိုလေဆင်ញင်ရမယ်နော်ဒုက္ခကိုရှာနေတာလားဒုက္ခကိုရှာနေတာလားလို့ကိုဆင်ញင်ရမယ်လောဘဒေါသ మో ဟမာမာနတို့ဖြင့်နေတဲ့ပုဂ္ဂိုလ်သည်ဘာကိုရှာတာလောဘတွေငြိမ်းတဲ့အလုပ်တွေကိုမူရနှုတ်မူရစိတ်မူရကိုသိမ့်စီပြီးတော့လောဘတွေငြိမ်းတဲ့အလုပ်ဒေါသတွေ మో ဟတွေမာမာနတွေကာယကံတွေကိုငြိမ်းအောင်ဝစီကံတွေငြိမ်းအောင်မနောကံတွေငြိမ်းအီးအောင်ပြုစားပွားများအားထုတ်နေတဲ့ပုဂ္ဂိုလ်ဟာဒုက္ခကိုရှာတာဘုရားနားလဲတယ်နော်ဘာကိုရှာရမလဲဘုရင်တို့ဘာဝင်ဒဂရမတိအဆုံးဒဂရမတိအစဘုရင်တို့အဆုံးတသံတရားလုံးမှာတို့ဘာတွေရှာခဲ့တယ်ဒုက္ခတွေပဲရှာခဲ့တယ်အဝိဇ္ဇာကောင်းဆောင်ပြီးဒုက္ခတွေရှာခဲ့တယ်ဟုတ်လားအဝိဇ္ဇာကောင်းဆောင်လိုက်ခန္ဓာတဏ္ဍာကောင်းဆောင်လိုက်နော်လောဘဒေါသ మోహ တွေရပ်ပတ်ပြီးတော့ကိုလည်းညှင်းဆဲသူတစ်ပါးကိုလည်းညှင်းဆဲဟုတ်လားအဲဒါလိုမိမိစိတ်ကလေးကိုမပြုတ်ပြင်နိုင်သေးတဲ့မြတ်ကာလပတ်လို့ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်မငြိမ်းချမ်းဘူးနော်လောကမှာငြိမ်းချမ်းတယ်ဆိုတာစိတ်ကိုဘယ်သူဆုံးမနဲ့တွေ့ထိနေမှာဆရာဘုရားကဘေကဝေယံတို့ရောပုဂ္ဂလောအချင်းပုဂ္ဂိုလ်သည်အတိန်နှလုံးသားရှင်နဲ့သင်္ဇာတံဘဝမြတ်စွာသန္တာဖြစ်ပေါ်လာသောအာဟုဒရာကမ္မအာဟုဒတရားကိုဗဇာရပဲစွန့်ကြကုန်လျက်အတိန်နှလုံးသားရှင်နဲ့သင်္ဇာတံဘဝမြတ်စွာသန္တာကပြုလာတဲ့ကုဒရာကမ္မကုဒတရားကိုဘာဝေတိဘဝမြတ်ရာဤ။ဟိုသန္တာလဇတေကပဲပါလာခဲ့တဲ့အာဟုဒတွေရှိတယ်တဲ့။ဟုတ်လား။ထိုအာဟုဒတရားတွေကမြဲမပြတ်တဲ့တိုးပေါင်းအောင်ကြိုးစားပြီးနေတဲ့ပုဂ္ဂိုလ်သည်ဆင်းရဲတယ်။ဟုတ်လားဘဝတဏ္ဍာကပြုလာခဲ့တဲ့ကုသိုလ်တရားတွေရှိတဲ့ဒုက္ခသောတရားတွေအမြဲမပြတ်တိုးပွားအောင်ကြိုးစားပြီးနေတဲ့ပုဂ္ဂိုလ်သည်ချမ်းသာတယ်ကုသိုလ်တွေတိုးပွားအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်သည်ဘာဖြစ်ကုသိုလ်ကောင်းမှုတွေဆုပ်ယူပြီးအကုသိုလ်တရားတွေပေါ်မှာတွေ့တော့ကြံစည်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေကြတော့စင်ရဲတယ်တဲ့စင်ရဲစီတတ်သောအာယုံနဲ့ပေါင်းလို့ဆင်းရဲတာဟုတ်လားငါဘာကြောင့်လောဘဖြစ်တယ်လဲကိုဆက်လောဘဘာလို့လွန်ကဲနေတယ်လဲစိတ်ကလောဘဖြစ်စေတတ်တဲ့ပုဂ္ဂိုလ်ထံကိုညှက်နေတယ်ဟုတ်လားလောဘဖြစ်စေတတ်တဲ့ပုဂ္ဂိုလ်ထံကိုလှမ်းပြီးတော့ညှက်တယ်တွေးထီးတယ်ဟုတ်လားပြင်းပြီးတော့အရှင်ခံလိုက်တဲ့ဂျင်းထဲမှာထည့်လိုက်တဲ့ကိုပူလောင်တယ်ဟုတ်လားအရှိလားမရှိလားပင်ကိုကခန္ဓာကိုယ်တစ်ကိုယ်လုံးမှာလောဘဒေါသ మో ဟဘာမှမရှိဘူးနော်စိတ်ဆင်းနေသည်ဒီစိတ်ဆင်းသည်ဖြူစင်တန့်ရှင်းနေတဲ့ကိုဒီတန်ပလင်ထဲမှာဂျီတန့်ရှိနေတယ်ဟိုဘက်ဒီဘက်ဖောက်မြင်နေရတယ်ဖန်ခွက်ကြည်လင်နဲ့ဖန်ခွက်ထဲမှာအဲ့ဒီရေသန့်တဲ့ဟိုတဲ့ဖောက်ပြင်နေမယ်ဒါပေမဲ့နနွင်းလေးထဲလိုက်တဲ့စွန်းလောက်မြင်သေးသလားမဲနယ်လေးထဲလိုက်မြင်သေးသလားအယောင်လေးပြောင်းတိုင်းပြောင်းတဲ့ရေတဲ့ပြောင်းတယ်စိတ်ရလည်းအဲ့ဒါလိုပဲဟုတ်လားလောဘမျက်စိတည်းအာယုံစီကိုဖက်ကနေတွေးလိုက်တဲ့ကြံစီလိုက်တဲ့လောဘဖြစ်ပြီးရင်ထဲကဘာဖြစ်လဲကြံတဲ့နဲ့လောဘတွေထကြွတောင်းကြလာတာဒေါသဘာလို့ဖြစ်နေတယ်လဲဒေါသဖြစ်စီတည်းပုဂ္ဂိုလ်ထံကိုစိတ်ကဖက်ကနေညွှတ်လိုက်တဲ့ပင်ကိုမရှိဘူးနော်ပင်ကိုမရှိဘူးနော်အပြင်အာယုံဆိုတာမဲနေရောင်တို့ဇနွင်ရောင်တို့အသွေးရောင်တို့ဟုတ်လားအပြင်ကဆေးရောင်တွေအဲ့ဒါဟုတ်နော်ဆေးရောင်တွေဆေးနီရောင်တွေဆေးအမျိုးမျိုးအယောင်တို့သည်အကုသိုလ်လို့ခေါ်တယ်မိမိစိတ်ထဲမှာကြည်လင်သန့်ရှင်းသောစိတ်မှာထိုအကုသိုလ်အယောင်အယောင်လေးမဲမောင်တဲ့အယောင်လေးဖက်ကနေကပ်လိုက်မယ်ဒေါသမကြည်နဲ့တဲ့မဲမောင်တဲ့အယောင်လေးကပ်လိုက်ပြီစိတ်ဟာကြည်လင်သန့်ရှင်းပါတယ်ဆိုတော့စိတ်ဒီဘာဖြစ်သွား
မောင်ကြပါချစ်ချင်းမဲ့အယောင်ပြောင်းသွားချစိတ်အာကုသို့စိတ်ဖြစ်လိုက်တာနဲ့ယုတ်ကလည်းအယောင်ပြောင်းသွားချကြည်လင်နေတဲ့ဒီမျက်နှာထားလေးဟာခန္ဓာကိုယ်ဉာဏ်လေးနဲ့ကြည်ပြီးဖြစ်ဖြစ်နေမဲ့နဲ့ကိုင်းပြီးကြည်နေတဲ့အချိန်မှာစိတ်တွေကြည်လင်နေတယ်မဟုတ်လားဖြတ်ဆိုရင်စိတ်တွေထွက်ပြီးတော့အပြင်အာယုံရောက်သွားပြီဒေါသဖြစ်စေအာယုံနဲ့လည်းရောက်လာဖြတ်ဆိုပါဖြစ်တယ်ကြည်လင်နေတဲ့မျက်နှာထားသည်မောင်သွားမောင်ကျသွားချနားလည်ပြီနော်ချမ်းသာတဲ့စိတ်သည်ဆင်းရဲသွားချကဲယောဂီတို့ကဝေဒနာရဲ့သဘောလက္ခဏာကိုကြည့်နေတဲ့ဝေဒနာနဲ့ငါနဲ့မရောပဲနဲ့ခံစားမှုဝေဒနာတက်သည်မရှိဘူးဝေဒနာခံစားမှုသဘောတည်းရဲ့သွားသူဖြစ်ပြီးသွားသူပြည့်နေတာဟုတ်လားကောင်းတဲ့အာယုံကိုခံစားမကောင်းတဲ့အာယုံပဲခံစားနော်ခံစားမှုအာယုံမှန်သမျှတို့သည်အရှိလားမရှိလားဧည့်သည်မဟုတ်လားပြန်ကြည့်လိုက်ရှိသေးသလားတင်းသဘောလေးပေါ်နေတယ်ကြည်နဲ့တောင်းသဘောတို့ပြောင်းလဲသွားပြန်ပြီတောင်းတဲ့သဘောကြည်နေနဲ့ကြိုက်တဲ့သဘောတို့ပြောင်းလဲသွားပြန်ပြီကြိုက်ခဲ့တဲ့သဘောပြောင်းလဲပြီကျင်တဲ့သဘောပြောင်းလဲသွားပြန်ပြီတစ်စိမ့်နဲ့တစ်စိမ့်မတူတအားယုံနဲ့တအားယုံမတူအဲ့ဒီမတူတဲ့ပြောင်းလဲမှုလက္ခဏာကိုကြည်ရမယ်နာတာကိုမကြည်ရဘူးနာတာကျင်တာကြိုက်တာခဲတာကိုမကြည်ရဘူးပြောင်းလဲမှုသဘောကြည်ရရွေးရှားမှုပြောင်းလဲမှုလက္ခဏာကိုညံနေတယ်ဩဒါတည်းဟာသူ့သဘောဖြစ်ပြနေတာကိုလို့တွေ့သွားတယ်။အဲ့ဒါလို့မကြည့်တတ်ဘူးဆိုရင်ငါနာတယ်အပပပကံကြိတ်လာမျက်နာကြီးနောက်ရှိပုံကြီးလို့ဖြစ်လာတယ်။ဟုတ်လား။တယောက်တည်းရံဖြစ်နေတယ်။ယောက်တည်းပါဖြစ်နေတယ်။ကုသိုလ်စိတ်လားအကုသိုလ်စိတ်လားဝေဒနာနဲ့ငါယောနေ။ဝေဒနာပစ္စည်းယဒေါသဟုတ်ကဲ့လား။ဝေဒနာပစ္စည်းယကုသိုလ်လားအကုသိုလ်လားအဲ့ဒီစိတ်မှာဒေါသဆိုနှလုံးမသားရင်လည်းစိတ်ကလေးဖက်ကနေကမ်းမိမိဆိုရင်စိတ်မကြည်လင်တော့ယုတ်ကလည်းစိတ်ကြည်လင်ရင်ဒါလေးသဘောပေါက်တာစိတ်ထောင်တော့ကိုကြည်စိတ်ပျော်တော့ကိုနုဟုတ်တယ်လားဒီဓမ္မစကားလေးစိတ်ထောင်ရင်တခါတရံကြည့်တခါဓမ္မလေးကိုမိသားစုကတယောက်ခွဲခွာသွားပြန်သူ့အကြောင်းရင်းခံပဲစိတ်ထဲမှာအာပူလောင်နေတဲ့မအိတ်တဲ့မစားနေမသားစားခြင်းနဲ့စားတဲ့အချိန်မစားခြင်းအချိန်နဲ့မိတ်ဆင်ကြောင်တောင်းတော့ဖြစ်လာစိတ်ထောင်းတော့ဘာဖြစ်လဲအမှန်ကမိမိတို့ခွဲခွာသွားတဲ့ပုဂ္ဂိုလ်ဒီကိုပိုင်သလားပုဂ္ဂိုလ်ကိုတောင်းမှမပိုင်ဘူးလေရှင်းရလားမိမိကိုတောင်းမိမိမပိုင်ပါဘဲနဲ့သွားအရှင်ခံရင်လူလိမ္မာလားလူမိုက်လားဒါကိုနားလဲရလာလို့လည်းမခေါ်ပြန်လို့လည်းမနေထုတ်ဘူးအကြောင်းတိုက်ဆံလို့ခက်တာခဏလေးဆုံးတဲ့အကြောင်းကုန်ရင်အကျိုးရပါဘောပေါ်ရလားအတိတ်ကအကြောင်းလေးတွေရှိနေလို့ခက်တာခဏတန်တဲ့အမင်းကြီးနဲ့ကိုမောင်နဲ့နဲ့မှဇနီးမယားသမီးသားတို့အတိုင်းဝိုင်းနဲ့ခက်တာခဏလေးဆုံးစည်းနေကြဆက်ဆိုရင်ကံကရပ်သွားဟုတ်လားကံပြတ်တော့ရက်သွားပြီလမ်းခွဲသွားချလမ်းခွဲတဲ့ခါမှာသေတပြီးတော့အသေးနဲ့လမ်းခွဲတာအရှင်နဲ့လမ်းခွဲတာကြည့်တယ်မဟုတ်လားနာနာဘောဝိနာဘောဧကိစ္စဘောလေခဲရမှာပဲအဲ့ဒီနေ့မှာလမ်းခွဲတဲ့နေ့မှာဝမ်းမနဲ့တရားအသေးလေးတွေနှလုံးသားထဲမှာထည့်ထားရရှင်းရလားကဲမိသည့်ပုဂ္ဂိုလ်မဆိုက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 ိုခန္ဓာရဲ့အနိစ္စကိုကိုသိအောင်ကြိုးစားထားကိုခန္ဓာကိုဒုက္ခဆိုတာမြင်အောင်ကြည့်ထားကိုခန္ဓာအနတ္တဆိုတာမြင်အောင်ချင်းအောင်သဘောပေါက်အောင်ကြည့်ထားကိုခန္ဓာကိုကမမြဲဘူးဆိုရင်အပြင်ပုံကိုယ်ကြီးမြဲမလားတောင်းနာလေအဲ့ဒါမြဲတယ်လို့သောပြီးတော့ဆွဲနေမယ်စိတ်ကဆွဲနေရင်အယူပဲအဲ့ဒါအယူပေါ်လာတယ်ပရာဂုံမတ္တကဒုသုံမတ္တကမောမတ္တအမတ္တကလို့အဲ့ဒါကိတ္တအယူပေါ်နေတာမရှိတာကိုအရှိလို့စွဲထားတာမွေးလာစဉ်တုန်းကနှစ်ယောက်ပါလာတယောက်ထဲမွေးလာတာเนาะတယောက်ထဲမွေးလာတာเนาะဘယ်သူမှမပါဘူးเนาะတယောက်ထဲမွေးလာခဲ့တာ
kể cái ông thương mới là bị tiền ngô ngàn tiền thì là lấy tiền nó lụt tôi đồ đi vô chậu chạy mà vụ cha là được mấy đi cha là bắt tôi vô nhà mày hoa mà xin gì mà đi gì cũng mong nó mà con bảo mà đi không là ngàn nên thấy sẽ để nó là ngàn từ cái lúc thì lòng to lo chuyện này ngàn nhẹ tụi lấy thì bà lang qua mì ở đi tàu mà cha này thì em mà suy cho bi mà thì chạy anh nói đâu mà cắt đâu không là nhà đây mà phải giống lấy suy tu cả này tu chu bi cô cả này cô chu bi không để nó cháu nhìn nhau lời cái tài khăn này xô này ra nó lại vì nó cháu xô ra càng cháu một là tôi lỗ thẻ cháu này mà ta xem vô lý mà ta xem vô đồ thì đang khoan tỏa ra nó bây giờ đã khá đông à anh đến dọn tỏa lại tất cả gì ở tất cả mà gì ở tất cả lại chi bây giờ sẽ cho này chắc giáo dục tất cả gì này tất cả gì ở tất cả những người này tất cả mà gì ở tất cả gì đấy hay đó tất cả những gì mà con biết gì mà con biết đó cái nào được phá gì khó đấy bây giờ lại khả năng là mà bé mà tìm mà ta lên đi lại đấy để ra thì tất cả biểu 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 đó tôi biểu là cái này người đúng không vậy để mà lục ra về cô đó là thì anh mà để ra họ lại cố lấy bình mang lại đàm mà biểu vào này thì bình mang này biểu để tôi nói mà thằng bu để mà tất cả gì khả năng cả xin để nó khả năng xin để khả năng gì nó chi nó ê mà là đi vô là hà thì mà xin để đâu có lo họ này đã mà là đi vô là cha lấy trả hết ô đâu có ta tôi mới đi biểu này ngài lên lên xả đấy nên là sao phô mô đi ra đi nên là hệ quá xí mà quý là ra quá mà xí quý mà là vô chỗ của ngã của mà khó vô hạ khó gì về khó gì ra hơn là phô mô gì lúc đó mình đã vô khó gì của mình đã này ra hơn là chỗ này ngã bên mà ngã biển đó mới gần qua của biển là cái là mình nói chuyện này sẽ đoán nói đến chế độ là bây giờ là nằm ở Thái mà lịch lịch xuê mà phiêu đàn bộ không là lấy mà phiêu đàn lịch lịch xuê ở đây chế sẽ cho nên vì nó chế sẽ còn nên lâu xin đi ô cả mặt ta bố bố ní ní không là mặt ta này á tu bà này cô từ đây mình đi biết về đi chả là đi à phải giờ là mình đi chả mình đi tôi lại chụp chụp à phải giờ là mình đi quên ồ lăng khoai ya mà ngã nè khoai ya đó mẹ bố gì gà lý ngã lăng khoai ya đó mẹ nè ngã mà chi gì nó à thế à xem bị ông này nó cà lê đi nè xem bị ông này nó hầu là ô cà lê đi gà đồ biểu lô chi bia mà biểu này yam mà phiền này cha là ai đồ biểu lô đi hoa gì ngã mà biểu này chỉ thấy cái ngã mà cha này vu ông mà lý hồi gì cả tây áo hoa mẹ tôi phát bản miêu cái này thành này mà thành đi rồi ấy từ lâu lên truy cái này bia lâu cả gì khoe à mẹ tôi rồi tôi hoa gì ngã đi ta mà cha chỉ mu mà biếu nè anh đang cái này tôi nói chuyện ô lâu cả gì à ta muốn tây à đi không là muốn tây à thôi thì xây mà thì đàn nào bị mà không là Eri tên nam mi ba ayu chắc li kan yi tên nhạc cả là bà lu thì xoay an nè tì yi ồn lưu yu lô bà su tò tì nè lòng kê nè lô bà nè chí tạp xe tòa tè xoay nè tì lô li bè su tè gà jì tì tì kumai tè tì lô nò ta xoay tì mi xoay tì nò chí tạp xe nè tè bông jì bè Ấn lè mà la ya Ấn dòng nè tì gà nè lạc quê mà bì bù Yua dòng nè tì Ngư dòng nè tì gà lạc quê mà bì bù Mưu bì mà phải từ lúc xa gì mà đi tao đâu khai giống như là bố bố nhí mô là ấy là thì bố bây giờ xuê cô tù là à cô tù là bố bây giờ là biết gì à bố vô lý hô là bố bây giờ nhau bảo gì đấy cà mà bố à biết gì à giá trị số đó lô bà cà mà bố à biết gì à bây giờ giá trị
Dota kama bua bisiya ngaye sati moha kama bua bisiya tarisa du dege sati ke yo sia la chao sia la atha nha le vi no tui ni de ta nhong phong vu pyo pya de phit cho tu de phit cho chi de so de sa ka long pyo pya la ariya tu ra gong de de chi de tat ka kain tha de pogo de cha do phit cho tu ဩခဏလေးပါသူ့လမ်းသူသွားမှာကိုလည်းကိုလမ်းကိုသွားမှာဟုတ်လားသူတည်တော့ဘယ်ဘဝဘယ်ရောက်မှာဆိုဘာမှမသိကိုတည်လည်းဘယ်ရောက်မှာမသိဘူးကိုရဲ့မိမိတဏ္ဍာန်ထဲမှာကုသိုလ်တရားတွေပြည့်ဝထားပြီကုသိုလ်ကောင်းမှုတွေပြည့်ဝပြီတရားအသည့်တွေရှိတဲ့ပုဂ္ဂိုလ်ကြတော့အဲဒါသုက္ကတိဘဝရောက်မှာနားလည်ပြီနော်ทุกขติบวဆိုရနေပါทุกขติบวมายောက်ပြီးတော့အဲ့ဒီမှာဒီတရားတွေကိုကျင့်ထားတဲ့ပုဂ္ဂိုလ်တွေอ่ะအဲ့ဒီမှာဟိုတရားဟောတဲ့ပုဂ္ဂိုလ်ဓမ္မဂတိကဆရာတော်ကြီးတွေကတဖြည်းနဲ့နှစ်သားတွေရှိတယ်လေအဲပိဋကအသွမအကုန်ဆောင်တန်းတဲ့တချို့ဆရာတော်ကြီးတွေအဲ့ဒီနှစ်ပြည်မှာဓမ္မဂတိကလုတ်ပြီးတော့တရားဟောနေတာသောတာပန်ဖြစ်နေလေဟိုသူဆရာတော်ကြီးကစံတတ်ပြီးတဲ့ပုဂ္ဂိုလ်တွေသောတာပန်ပဲဆုတောင်းသွားတာသောတာပန်ဘဝနဲ့နှစ်ပြည်မှာသာသနာကိုစောင့်ချောင်းအောင်မယ်။နောက်ပြီးတော့တရားဟောမယ်ပေါ့။နော်။အဲဒါကဓမ္မဋ္ဌိဘဝတရားအဟောလို့တရားနာလို့မဝိုင်းနောက်ပြီးမှစောင့်နေကြလား။အဲဒီမှာရှိတယ်ဓမ္မဂတိကဆရာတော်ကြီးတွေလေဆရာတော်တော့ဘယ်ဟုတ်မှန်းနတ်သားကြီးတွေပေါ့။အာနေစဉ်နေတိုင်းတရားဝတ်အများတန်းရှိတယ်။အဲဒါမှာတရားအသည့်တွေပါဝင်သွားတဲ့ပုဂ္ဂိုလ်တွေတရားဟောမယ်လို့လောကပါဠိနဲ့အရဘပိသာသာနာဆောင်နေမင်းကြီးကလှည့်လည်ပြီးတော့ကြော်ညာတဲ့ခါကာလမှာဒီပြည်လူပြည်မှာတရားဝတ်ကြော်ညာတယ်လို့ပေါ့။ဟောနတ်ပြည်မှာလှည့်လည်ပြီးတော့ကြော်ညာတာ။ဟုတ်လားကြော်ညာတဲ့ခါအော်တရားဟောရမယ်တဲ့တရားနာမယ်တရားနာရမယ်တဲ့ဖြတ်စီရောက်သွားတာ။အနိုင်ငယ်တရားနာချိန်ပြီးပရိယာဖြတ်သွားချက်ဘလောက်ကံကောင်းလဲ။အဲဒါကိုအကြောင်းကောင်းမှအကျိုးကောင်းတယ်လို့ပြောတာ။ရှင်းရလား?မကောင်းမအကြောင်းမကောင်းသည်မဒီနေ့ဘုန်းကြီးတို့တရားဓမ္မတွေအခုဖရအစိုးမကိုလိုင်းနာကျင့်သုံးနေတာအကြောင်းလို့ဒါနာကုသိုလ်ဒီသီလကုသိုလ်ဒီဘာဝနာကုသိုလ်ကောင်းမှုတွေပွားများနေတာအကြောင်းဟုတ်လားဒီအကြောင်းတတ္တိကုသိုလ်တတ္တိဒီကုသိုလ်ဆွမ်းအားသည့်ဒုတိယဘဝမှာအကျိုးဖြစ်နေရေဆိုင်ရမယ်ကောင်းကျိုးခံစားရမယ်နားလည်ပြီနော်အေပိစုပံဘဝမှာလည်းပဲမသေးခင်စัจ जा လေးမှာဒီတရားတွေဟာရှင်းရှင်းမြတ်မြတ်မပြူသေးဆုံးမှာတချင်ချင်းလေးမှာအိမ်မှာနေရင်းနဲ့ထမင်းရှိရင်းနဲ့အလုပ်လုပ်ရင်းနဲ့နေစဉ်အားထုတ်ရင်းနဲ့တရားအသည့်ကဖြတ်ဆိုသောတာပန်ဖြစ်သွားတယ်ခွေတော်လည်းကိုတစံပြင်ပါလေအဲသောတာပတ္တိသောတာအရိယာဖြစ်ပြီးတော့မှအသိလုံသွားနေတော့မပြောနေတော့ပြုံပြုံလေးပဲလောကကြီးကိုလေပြုံပြုံလေးပဲဘယ်တော့ကမှဒုက္ခရိပမရောက်တော့ပါပဲနဲ့အဲဒုက္ခရိပမှာတက်တန်းရှိရှိနဲ့ဘုရားတက်ကောင်းတက်တာလေးနဲ့အထက်မဲ့ထက်ဖို့ပင်နဲ့ပုံစံစမ်းတဲ့ဘဝကိုရောက်သွားမှာပေါ့နားလည်ပြီနော်အဲဒီတော့ဘုန်းဘုန်းတို့လည်းတရားဟောတယ်တရားပြသတယ်ဟာယောဂီတို့တဏ္ဍာန်ထဲမှာအရိယာမျိုးစိကိန်းအောင်ဒါပဲပြောဟုတ်လားအရိယာသူတော်ကောင်းတက်ကလေးတွေတရားဓမ္မတွေနှလုံးသားထဲမှာထင်ထပ်သွားပြီတွေ့ထိတ်ခွင့်ရသွားပြီဆိုရင်လက်လျှောက်တည်နိုင်တယ်ဗျာရှင်းရလားဒါတည်နိုင်တယ်ငါသာသနာမှာလူဖြစ်ရကျို့နှက်ပြီဟင်ဘုရားသာသနာတော်ကြီးငါတွေ့ရကျို့နှက်ပြီဟဲ့လို့ကိုယ့်ကိုယ်ကိုလက်လျှောက်တည်နိုင်တယ်လက်မထောင်နိုင်တယ်လက်ဘယ်နဲ့ချောင်းထောင်နိုင်တယ်လက်မတစ်ချောင်းပြောတာဟုတ်လားနောက်ဆုံးဒီမထောင်နဲ့ဘာလို့လဲအမတ်ဒီတော့မှာလေရောနားလည်တော့ဘယ်လိုဘယ်လိုပြန်ပြောဘသူဆုံးမနဲ့နေလို့သာဘုရားရှင်ရဲ့ခန္ဓာကိုယ်ကြီးကိုဘာသက်စာလို့မိန်ထားတယ်ဘယ်ချင်းကြည့်ကြည့်တရားဓမ္မတွေဘာသစ္စာလို့ပဲမြင်နေရမလဲသစ္စာလေးပါးထဲမှာဒုက္ခသစ္စာတစ်ခုခုသာသိအောင်ကြိုးစားညာလဲပြီနော်ဒုက္ခကိုမြင်နောက်ထပ်ဘဝကိုမလိုချင်တော့ဘူးဒုက္ခကိုနင်းနေတွေ့ယူဒုက္ခကိုနိဗ္ဗာန်ကိုနင်းနေလိုချင်တယ်
ဒုက္ခသစ္စာကိုမြန်မြန်သိရင်နိဗ္ဗာန်ကိုမြန်မြန်လိုချင်လား။နားလည်ပြီနော်။ပဲချင်းကြီးကြီးတရားဓမ္မတို့ထိုင်ကြီးကြီးရကြီးကြီးသွားကြည့်ဒီခန္ဓာကိုယ်ကြီးပဲချင်းကြီးကြီးဘာသစ္စာလို့ပြောနေတယ်။မြင်အောင်ကြည့်ပါ။မုံအောင်ကြည့်ပါ။ဆုံးအောင်ညံနဲ့လိုက်ပါ။ညံနဲ့လိုက်ရမယ်နော်။ဘယ်ကိုလိုက်ရမယ်။ဒုက္ခသာဖြစ်ဖြစ်အဆုံးကိုဟုတ်လား။ခန္ဓာကိုယ်ရုပ်တဏ္ဍာနဲ့ပရမတ္တသတ္တတို့ကြီးမားများစွာစက္ကန့်နဲ့ဖြစ်ပြီးစက္ကန့်နဲ့ပြည့်နေတယ်မဟုတ်လားဖြစ်ဖြစ်ဒီဖြန်းဖြန်းမြင်အောင်ကြိုးစားဟုတ်လားမြင်မှများတော့သူ့ညံကမုံညံကသူ့တော့ဆောင်သွားမယ်ယောဂီတို့ကမုံညံလို့လို့မရဘူးမုံညံကကိုလို့လို့မရဘူးသူ့ဟာသူ့ညီမို့သူ့ပေါ်သွားတာယောဂီများအလောက်ကကိစ္စညံသာယောဂီရဲ့အလောက်တစ္ဆာတရားဤပေါ်ဟောပေးရမယ့်အလောက်ကဆရာသမားအလောက်ကျင့်ရမယ့်လောကယောဂီများအလို့ကတ္တဉ္ဉံကဓမ္မယအလို့နားလည်ပြီနော်ဓမ္မတတိတိကိုယ်တန်ဓမ္မပေါ်လွင်အောင်ကြိုးစားနိုင်ကြပါစေအားထုတ်နိုင်ကြပါစေကြိုးစားပွားများအားထုတ်စေအားထုတ်လက်တန်းဖြစ်သောဒါနသီလစေရဏဂံနှင့်တကဝဝိပဿနာဉာဏ်သည်လင်းမြန်စွာမင်းဉဏ်ကိုကျေးဇူးပြုလို့နိဗ္ဗာန်ချမ်းသာသောချမ်းသာမြတ်ကြီးကိုဘုရားတပည့်တော်များလင်းမြန်သောသိဉာဏ်တို့ဖြင့်မျက်မှောက်ပြုရပါလိုကုန်သောယင်လို့ဉာဏ်ညာညာဆုတောင်းကြကုန်ရသည်တောင်းသည်ယေစုအတိုင်းပြည့်စုံနိုင်ကြပါစေကုန်သတည်း။ကဲကုသိုလ်တရားတွေရင်ဝယ်ပိုက်ပြီးဆုတောင်းမြပေးဝေရမယ်။မြဝေရကပတ္တမအမြဆိုရင်ဘယ်ကိုစိတ်ကိုညွှတ်ရမယ်။အထေဘဝေဒုတိယအမြတ်ဆိုရင်တတိယအမြတ်ဆိုရင်ဆိုတဲ့ယောပတ္တရစေတ္တကာဖြစ်ဖြစ်လေးစိတ်ရောကိုယ်ရောနှလုံးသားထဲမှာစိမ့်ပြီးတော့ပုံမှန်လေးတယောပတ္တိပူဇော်ဖို့ပါပဲเนาะအဲဒီတော့ဖြူရယနဘောယာဇောသမဇာပေနဒီနိဗ္ဗာန်ကိုဧကံဒုစ္စာရောက်စေတော်ယံနိယဟုသာဓုဒံယယဘဝလိုဒီဘာစေရာနိရောဓဘောမသံကျောဘောဇာနံဘာမယေစာလေခြေဓမ္မလုံးစုံဘုံတော်တဲ့ခြေခြင်းတန်ရာရှိရှိတန်ရာဝေမြရာတို့ရာကြာမခြင်းတိမ္မာဝေဒီရာမုနေသာသေပါစေတော်ဘုသောအမေရအမေရအမေရဒီလိုမျိုးကြာဘုံလုံးပြိယာဒုရာဇာန်တို့ဘုရားဘုရားမြေကဘယ်လိုတော့ဘုရားရောဘုရားမြေကမြတ်ကိုဘုရားဝိညာဉ်ဝိညာဉ်သာသေအာမင်ဘုဒ္ဓမြေရာမြေရာမြေရာဘုရားမြေရာဘုရားဘုရားပြိယာဘုရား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 မြေရာကျွန်တော်တို့အောင်ဆုံးရာဘုရားမြေရာဘုရားဝန်ယောဝန်ဒါန်သာတေသာမေသာမေသာမေဘုဒ္ဓမြေယမြေယမြေယဘုရားမြေယကြာမန္တန်လောရိယဒုသာကောင်းတို့ဘုရားသောမြေတံကျွန်တော်တို့အားကြောင့်ရံပေါ်ဘုဒ္ဓမန္တန်ရတို့ကိုမင်းမြတ်ဝန်သာစွာချေသာသာ
alo cô cha mà lo sẽ chăn đã đi à thì đi tôi để lo miệng mọc bị loại này cho bà gì hello mình đẹp xin đi chơi mà đã thì cả thập quay chị nó thì lấy nào gì quay bị đàn này sao rồi nhà cho bị đó thì là mà để thì nhà mà leo lên lấy à mà có lu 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 xin em bảo có lu lu ya ông bảo là ở đây ngắm bảy khả thì là mà cái giá thì là bảo cũng nhà là chủ thì mới cả thà lo ya nó anh em hiện giờ đó mà chính mà bên này nó ok ok